ကိုယ်လက်ကလေးကိုတက်တာလို့ထားမယ်အစွဲလန်းနေမှာပါစေနဲ့တော့အခုချိန်မှာတရားလည်းနားလည်နေပြီဆိုတော့တင်မလင်းခွေပြီးတော့လက်ကိုပဲထပ်ထားထားလုံးရင်ဒူးပေါ်မှာပဲတင်ထားတာပေါ်ပေါ်မှာပဲတင်ထားတာတက်တာပါစေလက်ကလေးကတက်တာနေပါစေလက်နဲ့ပတ်သက်ပြီးစိတ်မရှုပ်ထွေးစေနဲ့လက်ကိုစိတ်မရောက်စေနဲ့ခါလေးပြန်ကွေးကွေးလာတဲ့အခါတခါကုန်းကုန်းလာပြီဆိုတော့ပြန်ဖြောင်းပေးပါဖြည်းဖြည်းချင်းတတိထားပြီးတော့ဖြောင်းပြန်ကဝင်တဲ့တက်စီကိုစိတ်ပြန်ရောက်နေအောင
ပြင်းစရာတော့ကိုနိုင်ကလိုလိုလားလားကိုတရားကိုဆဲလိုက်မှပါအားထုတ်နေတယ်ဆရာတော်တော့ကိုယ့်အတွက်လမ်းဖြောင်းနေကြီးဖြစ်တယ်ယတိကိုဘကာလနိုင်ငံရေးအကြက်တဲ့ကာလတွေမှာပူပုတ်ပူလောင်တော့ကတွေနဲ့နေရတဲ့ကြားထဲမှာအဲဘုန်းကြီးတို့တွေမှာတရားအားထုတ်တဲ့အခွင့်အရေးတစ်ခုကိုတစ်ခုနဲ့နေတတ်တာအဲ့ဒါလည်းတော့ကိုတံမိုးကြီးတယ်ဒီကလာကြီးပါပူတာတော့ပူရမှာကိုယ်နိုင်ငံဖြစ်တာကိုယ်တိုင်းပြည်ဖြစ်တာပူကြတာဘုံကြီးလည်းပူတာရှိတာသို့တော့ပူနေုံလည်းမပြီးဘူးတရားကလည်းပါအောင်မရဒါပေမဲ့အများစုကတရားကိုလွှင့်ပြစ်ထားတယ်တရားကိုလွှင့်ပြစ်ထားပြီးတော့ပူခြင်းလို့ပူတယ်ဆဲခြင်းလို့ဆဲတယ်ဆိုခြင်းလို့ဆိုတယ်တရားတော့မပါဘူးတော့တို့ဖွဲ့ကတရားလည်းပါတယ်ပူစရာရှိတယ်လည်းပူတယ်ဒါလူပိသတယ်လို့ခေါ်မှာပူဇာရှိတာပူလို့ရှုလိုက်ရင်တက်တာသွားတယ်။သူကတော့ရှုစရာမလိုဘူး။ပူဇာရှိတယ်ပူတယ်။အဲ့ဒီပူဇာချင်းပြတ်ထွက်သွားအမြင့်တွယ်ဝင်မပေးဘူးမနည်းပြောလို့။အမြင့်တွယ်ဝင်မပေးဘူးဓမ္မတွေက။အဲဒါမှလူသားမှာတော့သတိမထားရင်အမြင့်ကတွယ်သွားတယ်။တွယ်သွားရင်တစ်နာရီနှစ်နာရီလောက်တော့ပူနေတတ်တယ်။သုံးမွေးတချို့တစ်ရက်နှစ်ရက်တစ်ပတ်နှစ်ပတ်လောက်ပူနေတတ်တယ်အမြင့်တွယ်သွားရင်။အမြင့်တွယ်သွားရင်တော့ပြန်ဖယ်ထုတ်လို့ခက်တယ်။အဲ့မို့သူမက်နေနေရတယ်ပူမယ်ပူရင်ပူတော့ပူစရာပူမယ်ပူစရာပူပြီးရင်သိမယ်သိပြီးရင်ချင်းလက်ကိုသူအမြင့်တွယ်ကိုမပေးနဲ့ကိုယ်ဒုက္ခပေးမယ်တရားတွေပူဇော်ရှိတာကိုမပူဘူးဆိုရင်လူမပိတာဘူးလို့ခေါ်တယ်လူဖြစ်ပါလေနဲ့ပူဇော်ရှိတာမပူဘူးဆိုရင်အဲ့ဒီပူတဲ့ထဲမှာဘုရားပွင့်လာတဲ့ကနေထိုင်နေလေးပေးတာပဲအဲ့ပူတဲ့ထဲမှာမင်းတို့ဒီလိုနေကြဟိဒီလိုနေမှမင်းတို့တတ်တာမယ်ကွာလို့နေထိုင်နေပေးတာအဲ့ဒုနေထိုင်နေပူဇော်ရှိတာပူပူလာတဲ့ကိလေသာစိတ်ကိုခန္ဓာဖွဲ့ဖွဲ့ပြန်ချက်ချင်းအနေစာရှုလက်ကိုလောက်ခိုင်းတာချက်ချင်းအနေစာရှုThank you.
ကျမ်းစာမှာနာကတမလာဆိုတဲ့ကိုရောတပိုင်းရှိတယ်အဲ့ဒီကိုရောဟာဘုရားနဲ့အတူတူအလုတ်ကျွေးဘုရားရဲ့အလုတ်ကျွေးနေတဲ့ခရီးသွားတယ်အဲ့နာကတမလာဆိုတဲ့ကိုရောကအဲ့ဒီ128ဘိုင်းပေါ့နော်ဘုရားဘုရား128ဘိုင်းမှာအလုတ်ကျွေးတည်တံမရှိဘူး120နောက်ပိုင်းကျမှအသက်ရွယ်လေးရလာတော့အလုတ်ကျွေးတည်တံဆိုပြီးတော့အာနန္ဒာဟုတ်ထားတယ်အဲ့နာဂတမလာကိုရောနဲ့ဘုရားနဲ့ခီးသွားနေတဲ့အချိန်အတူတူသွားနေတာဒါမှနာဂတမလာတိုးအုပ်တစ်ခုမြင်တော့သူတရားထုတ်ချင်တယ်ရှုတဲ့စိတ်လည်းမဖြောက်ပါနဲ့ဘုန်းကြီးပြောနေရလဲနှလုံးသွင်းမှာတရားထုတ်ခြင်းလားတော်တခုမြင်တော့ဒါနဲ့ဘုရားကိုသူကအရှင်ဘုရားတပည့်တော်ဒီတော်လေးဝင်ပြီးတရားအထုတ်ခြင်းစီဖြစ်လာတယ်ဘုရားအထုတ်ပြစေ။ဒါဘုရားနဲ့တူသွားနေရနော်။ညာဆိုရင်ဟဲ့နာဂတမလာနေအောင်ငါ့မှာတခြားလေဝေယဝဇ္ဇဝကြည်ဝငယ်လုံးမဲ့သူမပါဘူး။နင့်တယောက်ပါတာမသွားနေအောင်။မရတိရတော့နေအထုတ်ခြင်းစိတ်ပေါက်တယ်အထုတ်မှာပဲဗျာ။မြတ်စွာဘုရား၃ကြိမ်တားတယ်။အမြဲတမ်းမြတ်စွာဘုရားတစ်ခုတစ်ခုဖြစ်ရင်၃ကြိမ်၃ကြိမ်တားလေ၃ကြိမ်၃ကြိမ်အလုပ်လေးရှိတယ်။ပထမတစ်ကြိမ်ကသတိပေးတာဒုတိယတစ်ကြိမ်ကထပ်ရသတိပေးတာတတိယတစ်ကြိမ်ကအတည်ပြုတာ၃ကြိမ်ပြီးပြီဆိုရင်တော့ဘုရားစကားမပြောတော့ငြိမ်သွားတယ်။၃ကြိမ်ထိအောင်တော့အမြဲတမ်းပြောလေးရှိတယ်။မသွားနဲ့ဆိုပြောလို့မရ။တတိယတစ်ကြိမ်နဲ့သွားမှာပဲလို့ဆိုတော့ကဲနင်းနင်းသွားခြင်းနဲ့သွားပြီရောလို့ဆိုပြီးတော့သွားရဲ့ဆိုပြတားပြီဆိုရင်သွားအကြောင်းရှိတယ်အလကားမတားဘူးသူကအကျိုးရှိရင်မတားဘူးအကျိုးမရှိလို့တားတာသွားပြီတော့ဆိုပြီးတော့အဲ့ဒီမှာနောက်ဆုံးပိတ်ပါပြောခဲ့တော့တော့သွားမှာပဲဗျာတဲ့အရှင်ဘုရားဘုရားဖြစ်ပြီးသားသဗ္ဗညုတဉာဏ်ကြီးရပြီတော့မက်လေးပါဖိုးလေးပါနိဗ္ဗာန်ပရိစ္ဆေကိုနိဗ္ဗာန်ဆိုတဲ့လောကုတ္တတရား၉ပါးအရှင်ဘုရားရပြီးသားကြီးဗျာတပည့်တော်မရသေးဘူးဗျာစုပြောတာအဲ့ဒါပေါ့အဲ့ဒါမှဘုန်းကြီးကောက်ချစ်ချတာတစ်ခုရှိတယ်ဘုရားဆိုပြီးတော့ကြည်ကျယ်လို့မဆက်မပြောရကြဘူးအဲ့ဒီကိုတော့တငယ်ချင်းတို့ကိုပြောနေတာအဲ့ဒါပေါ့နော်ဒါကြောင့်ကြည်ရင်ဘုရားချေးတစ်ချိန်ကတကယ်ကိုဉာဏ်ပညာရောက်တဲ့သူကဒါအခုဒီနာအုပ်စုလို့ပေါ့ဒီကိုကြည်ရမယ်လို့ဘုန်းကြီးပေါ်မှာဉာဏ်ပညာနဲ့ဆက်ဆံတော့တလေးတစားဖြစ်နေအဲ့လိုဉာဏ်ပညာမရတဲ့လမ်းမဝလူတောက်ကပဲတလေးတစားဆက်ဆံမလဲသူသိနေသူသူလည်းပဲဒီမှာအဲ့လိုပဲဉာဏ်ပညာမရှိတော့ဘုရားကိုရှင်ဘုရားအရာပြီးသားကြီးတပည့်တော်ကမရသေးဘူးဖြစ်အားထုတ်မှာပဲဖြစ်ဆိုအဲဆိုသွားတော့ဆိုဘုရားကိုတပိတ်တွေသင်္ကန်းတွေဘုရားရဲ့ဝေယဝဇ္ဇလို့တဲ့တပိတ်ဘုရားတပိတ်လွယ်ပေးရတယ်ဘုရားရဲ့နှစ်ထပ်သင်္ကန်းကြီးတည့်ပေးရတယ်ပေါ့ဒါဝေယဝဇ္ဇမှာအဲသင်္ကန်းတဲ့တပိတ်ကိုဘုရားအပ်ပြီးတော့သူအဲ့တော့လည်းဝင်သွားဖះတပါးလေးကိုကြွားရှာဒီမှာကကောက်ချက်ချဖို့ပါလေလို့ဆိုတော့မြတ်စွာဘုရားအေးတဲ့ငါခြေဘွားထက်ကြက်မကွာငါနဲ့ကတ်နေတော့လည်းပဲတဲ့အဲ့ဒီလူကပါရမီများမရှိခဲ့ဘူးဆိုရင်ငါဘွားငါပေးတဲ့တရားတွေ तू မရနိုင်ဘူးကွယ်ချစ်သားလို့ဒီလိုမိတ်နေနော်ငါခြေတော့ကိုထက်ကြက်မကွာလိုက်နေတော့လည်းပဲတဲ့သူ့မှာများပါရမီဗီဇမပါလာဘူးဆိုရင်တရားနဲ့နှိစက်ဖို့အကြောင်းမပါဘူးဆိုရင်ငါပေးတော့လေ तू မရနိုင်ဘူးကွယ်လို့အဲယူဇနာပေါင်းတရားတထောင်ဝေးပါစေ तू မှာပါရမီဗီဇရှိပြန်လည်းပဲဘုရားနဲ့နှီးတယ်လို့ယူခေါ်တယ်ဘုရားနဲ့နှီးနေတယ်လို့ခေါ်တယ်ခြေသားတို့လို့ဒီလိုမိတ်နေခုဒီအုပ်စုကဘုရားနဲ့နှစ်ပေါင်းများစွာဝေးกว่าလို့နေဘုရားစကားတွေတိုက်ရိုက်တွေ့ဘုရားစေဘုရားတရားတွေတိုက်ရိုက်ကြားနေဘုရားပွင့်တယ်လို့ဘုရားအသက်ရှင်တယ်လို့ကြားနေရတယ်ဘုရားနဲ့နှီးတဲ့သူတွေလို့ခေါ်နိုင်တယ်အဲ့ဒါခုချင်းဒီကလန်ကစံကတိကောတရားဝန်ရှိအထုံးမယ်ဆိုလဲကိုလုံးဝိုင်းအထုံးလိုက်တာပဲဆရာတော်ဘာလို့လို့ဆိုလဲကိုဆရာတော်ငါဆိုတော့လှူလိုက်ကြတာပဲဟိုအဝေးရက်နေကိုဖြစ်အောင်လှူကြအဲ့ထဲဝင်သွားတယ်ဘုရားတော့မြင်လို့ဒီကိုတော့ဒီတော့မှတရားမရနိုင်ဘူးဆိုတော့တည်တယ်တိလို့ကို၃ချိန်စွတ်တာတာဘုရားတန်ရောစင်နဲ့တားတာမဟုတ်ဘူးငါတပိတ်ငါတင်ငါငါမတဲ့နိုင်လို့နင်လိုက်ခဲငါတယောက်တည်းပြင်းတယ်လို့တားတာမဟုတ်သူဒီကျမ်းမှာအားထုတ်လို့မရနိုင်ဘူးဆိုတော့တိလို့တားတာဒါပေမဲ့သူမရအဲ့ထဲဝင်သွားတော့နေရတာပေါ့လေဘုရားတပါးတည်းသွားပြီ
ဒီမှာကဆိုလိုချင်တဲ့ပေးချင်တဲ့ message ကဖယားနဲ့ခြေဘွားထัจ္ချမကွာသွားနေလေသူ့မှာဗီဇမပိုင်ဒီတရားမရနိုင်ဘူးတဲ့အဲဖယားနဲ့ user 1000 ဝေးတော့လဲပဲသူ့မှာဗီဇပါလို့မြတ်စွာဘုရားသူ့ညံတော်ထဲမှာထင်လာလို့ဒီပုဂ္ဂိုလ်တော့ကြွတဲ့ကြွတဲ့လို့ညံတော်ထဲမှာထင်လာမြတ်စွာဘုရားကကြွအားရှာတယ်အဲ့ဒီဗီ user 1000ထိဟလာတကိုးနဲ့ကြွတယ်ရောက်အချိန်မီရောက်ပြီးတော့ခြေချွတ်နေအောင်ပေါ့အကျွတ်တရားပေးနေအောင်ကိုဒီကောအဲ့ဘုရားနဲ့ထัจ္ချမကွာနေတာပဲသို့တော်လည်းပဲသူ့မှာအဲ့ဒီယူတိုင်းနဲ့ဗီဇာမရှိတော့ဘုရားကိုကလန်ကဆန်လုပ်နေတယ်ဘုရားဆိုဘုရားတပားတည်းသွားတယ်သူလည်းအဲ့တော်ထဲမှာကြံခဲ့တယ်ဟာတော်တဲ့ကျတော့ခုလူလိုပြောရင်တရေ၆တယ်ပဲဆိုကြပါဘူးသူအထုတ်လို့မရဘူးဘုရားတော့ပြန်လိုက်ရတယ်ဒါပေမဲ့မြတ်စွာဘုရားသူ့လမ်းဖွင့်ပေးထားတယ်အေးနာဂတမလာမင်းအဆင်မပြေတဲ့တခုရှိရင်ကွာထပ်နောက်ကလိုက်ခဲ့ပါကွာငါတကားဖွင့်တာပါတယ်မင်းကငါမပစ်ပယ်ပါဘူးလို့ဘုရားတကားဖွင့်ပေးထားတယ်တရေ၆တာပါပဲခုခေတ်လို့ပြောရင်နော်ဒီကနေ့ထိုင်လိုက်တော့ရင်ခွင်နဲ့တက်ထိုင်နေသူကထိုင်ပဖုံးမတက်ခွာတယ်သူကခွာလေသူမှာအဲ့ဒါလည်းမိမ့်ပါလေဒါတချို့လည်းဒီတရားနာဘူးပါလိမ့်မယ်ဒါဘုန်းကြီးမမရေဥဒန်ပါဠိတော်လာမသိဘူးဘုန်းကြီးတက်တွေ့ဘူးတဲ့ဟိုးစိုးစိုးကြီးတက်တွေ့ဘူးနားကြည်ထားတာကြည်ထားတော့ကြာပြီဘုန်းလေးမြေပေါ်များစွာဥဒန်ပါဠိတော်လို့ထင်ပါတယ်ခုတ်ကနိကေတဲ့လင်းဝနဲ့တက်ထိုင်တဲ့ကောင်မတွေကထိုင်ပခုံးတက်ခွာတဲ့ကောင်မတွေကခွာအဲနာကလိတဲ့ကောင်မတွေကကလိအများကြီးပဲသူဘလုံးမလုံမရဘလုံးမကိုထိုင်မရလူလိုပြောရင်တော့တရေ၆တပေါ့နာမြင်လို့အောင်ပြောရင်ထိုင်မရတော့သူထတော့တာငါဒုက္ခဘုရားတားတာတားကြောင့်နေမှာငါဒီမှာတမာတိလည်းမရဘူးငါအကုန်လုံးကိုကဝိုင်းခွာဒီကဝိုင်းကြော်တက်ခွာရင်ဝင်နဲ့တက်ထိုင်ကြောကုန်တက်ထုလူနာလဲအောင်ပြောနေတဲ့၆တာအဲ့ဒါနဲ့ဖြစ်ပေါ်ဘူးသူဘုရားတော့ပြန်ထလိုက်သွားအဲ့ဒီမှာမြတ်စွာဘုရားသူ့ကိုရင့်ကျက်တရားဘာဝနာရင့်ကျက်ကြောင်း၅မျိုးဆိုပြီးတော့မှတ်သားစေပါပဲအဲ့ဒီမှာလေနော်အဲ့ဒီမှာလေတတိပဌာန်းကအလောသုတ်တံမှတ်သားစေရတရားဘာဝနာရင့်ကျက်ကြောင်း၅မျိုးဆိုပြီးတော့အဲ့ဒီနာဂသမလာကိုတော်ပဲခေါ်ခဲ့တာပါတည်တဲ့အဲ့ဒီ၅မျိုးတိုင်းသူကျင့်ကြံတော့မှာပဲရန်တာဖြစ်သွားတာဘုရားဆိုစိတ်ကိုပြင်ပေးတာပဲမလုံနဲ့ဆိုရင်မလုံပါခုဘုန်းကြီးတို့လည်းထုံနေလေကောင်းပါပဲပြင်ပေးနေတယ်မလုံနဲ့ဆိုရင်မလုံနဲ့လုံဆိုရင်လုံအဲ့လိုဆိုရင်တော့အခုဆိုပထမဆုံးအည်သွေးနဲ့နီးပြီပဲသဘောလည်းပေါက်ကြပြီပဲဟာခုမှသဘောပေါက်တာဖုံဖုံဘုရားဆိုပြီးတော့အဲ့ဒီစိတ်အတိုင်းသာလိုက်သွားမြှော့လိုက်သွားမကြခင်ပထမဆုံးလူဘဝနဲ့ရနေတယ်
ဖြစ်နေတယ်နေရလို့ပြောမယ်လက်ဖြံကြတော့live ရှိနေတယ်live နဲ့တွေ့ပြီးတော့သွားအောင်နောက်တနေ့တွေကြတော့လေးနိုင်ရေးလေးနိုင်ရေးတော့နေ့စဉ်ဒီ 15 May this meditation lead us to peace and happiness. ဒီတနေ့တိုင်ပထမဆုံးနိုင်မှာတရားအသွေးအသားမြခန္ဓာကိုယ်လေးသို့စီစဉ်လေပတ်စေသောကြောင့်ဓမ္မဝိရကတိဓမ္မစာရိဟူသောတရားစကားတော်နှင့်အညီတရားတော်ဤဆောင်ရှုံးမှုခံယူရရှိနိုင်ကြသည်။ဒီနေ့ပြည့်စုံလာမယ့်ခက်ခဲကြက်တဲမြနေမြန်စွာကြိုလွားနိုင်ပါစေ။တိတ်တည်မြတ်ပုဒ်လို့ရွှေဦးခြင်းမြောက်ရသလို Okay, never gonna get live, Shimano.